အားလုံးပဲမင်္ဂလာပါဗျာကျွန်တော်ဒီနေ့ပြောပြပေးခြင်းတဲ့အကြောင်းအရာကတော့ marketing manager တွေအနေနဲ့ lead generation campaign တွေ run တဲ့အခါမှာ HubSpot Marketing Hub ကိုအသုံးပြုပြီးတော့ run မယ်ဆိုရင် ကိုလိုရမယ် marketing test တွေကိုတနေရာတွေကနေ efficient ဖြစ်ဖြစ်လုပ်နိုင်တယ်လို့ ကို run ထားတဲ့ campaign ရဲ့ marketing assets တွေ performance metric တွေကိုတနေရာတွေကနေ ဘယ်လိုကြည့်လို့ရမယ်ဆိုတဲ့အကြောင်းပဲဖြစ်ပါတယ် lead generation campaign တွေ run တဲ့အခါမှာ lead တွေရဲ့ information ရဖို့ကျွန်တော်တို့ဘက်ကနေ free ebook offer တွေပေးတာ free event webinar တွေလုပ်ရတာရှိတယ် ဒါတွေ offer လုပ်ဖို့အတွက် landing page တွေ form တွေအရင်ဆုံးလုပ်ရတယ် ဒါမှ visitor တွေက landing page ကနေတစ်ဆင့် through information တွေကို form မှာဝင်ဖြည့်ပြီးတော့ ကျွန်တော်စီက ebook download လုပ်သွားတာ ဒါမှမဟုတ် event အတွက် registration လုပ်သွားတာ ဒါတွေလုပ်နိုင်မှာဖြစ်တယ် HubSpot မှာ landing page တစ်ခုဘယ်လိုလုပ်မလဲ HubSpot မှာ landing page လုပ်ရတာအရင်လက်ကူပါတယ် HubSpot မှာရှိတဲ့ default template တွေကိုအသုံးပြုပြီးတော့ landing page တစ်ခုလုပ်နိုင်တယ်လို့ ကိုကအစ်စ်ကနေစပြီးလုပ်ချင်လဲလုပ်လို့ရပါတယ် အားသာချက်တစ်ခုကတော့ drag and drop editor ကိုအသုံးပြုပြီးတော့ site customize လုပ်လို့ရတာပဲဖြစ်ပါတယ် နောက်ပြီးတော့ list တွေရဲ့ information တွေကိုကောက်မယ် form မှာလဲ သူတို့ရဲ့ name တွေ email တွေ phone number တွေအပြင် ကိုကသူတို့စိတ်ဝင်စားအကြောင်းအရာကိုသိချင် hashtag default property တစ်ခုကိုယူသုံးပြီးတော့ကောက်လို့ရတယ်လို့ hashtag မှာ custom property တစ်ခုဖန်တီးပြီးတော့လဲကောက်လို့ရပါတယ် form ရဲ့အားသာချက်တစ်ခုကလဲဒီလို drag and drop editor နဲ့ customize လုပ်လို့ရတာဖြစ်တယ် ဒါကတော့ HubSpot ရဲ့ drag and drop editor ကိုအသုံးပြုပြီးတော့လုပ်ထားတဲ့ landing page နဲ့ form ရဲ့ example လေးပဲဖြစ်ပါတယ် landing page တွေ form တွေလုပ်ပြီးသွားရင် ကျွန်တော်က social post တွေတင်ရအောင်မယ် ဒီလို social post တွေကို platform တွေပြောင်းနေကြမလို့ပဲနဲ့ HubSpot မှာဆိုရင် Facebook ရော LinkedIn ရောတနေရာတိုင်းကနေချိတ်ဆက်ထားပြီးတော့တနေရာတိုင်းကနေ social post တွေတင်လို့ရတယ် တင်ပြီးသွားတဲ့ social post တွေရဲ့ performance metric တွေကိုလည်းပြန်ပြီးတော့ကြည့်လို့ရပါတယ် နောက်ပြီးတော့ကျွန်တော်တို့က list တွေရလာပြီဆိုရင် list တွေကို list တွေနဲ့ segmentation ခွဲထားဖို့လည်းလိုသေးတယ် list တွေရဲ့ buyer persona လိုက် list တစ်ခုလောက်ထားတာ instructor service ပေါ်မှာတက်ပြီး နောက်ထပ် list တစ်ခုလောက်ထားတာမျိုးက segmentation အတွက် best practice ဖြစ်ပါတယ် ဥပမာ branding ကိုစိတ်ဝင်စားတဲ့ list တွေအတွက် list တစ်ခုတက်တက်လောက်ထားတာက နောက်တစ်ခါ email nurturing လုပ်တဲ့အခါမှာ ကိုက branding နဲ့ဆိုင်တဲ့ email ပို့မှာဆိုရင် ဒီ list ကိုအသုံးပြုလိုက်ရင် list တွေအတွက် personalize လုပ်ထားတဲ့ email ဖြစ်လို့ ကိုက email open rate တွေလည်းတက်လာစီမှာဖြစ်ပါတယ် နောက်ပြီးတော့ list တွေကို email nurturing လုပ်ဖို့အတွက် email တစ်စောင်ချင်းစီပို့နေရရင် marketing manager တွေတက်အချိန်ကြီးကုန်စေတယ် နောက်ပြီးတော့သူတို့ follow up လုပ်ရမယ့် email တွေလည်းပို့ဖို့မေ့သွားတာတွေရှိတယ် ဒီလို manually လုပ်ရတဲ့ process တွေကို HubSpot မှာ automation နဲ့လုပ်လို့မရဘူးလား အဖြစ်ကတော့ရပါတယ် HubSpot ရဲ့ workflow feature နဲ့ဆိုရင် email တွေကို automation နဲ့အလွန်လျောက်ပို့သွားအောင်လုပ်လို့ရတယ် ဥပမာ list တွေကို email nurturing စပြီးလုပ်မယ်ဆိုတော့ workflow တစ်ခုလုပ်ထားမယ်ဆိုရင် ကို email ပို့မယ့် lead တွေကိုဘယ်နေ့မှာဘာ email ပို့ပြီးလို့သူတို့စီက reply email မလာရင်နောက်နေ့အကြာမှာ follow up email တစ်ခုပို့အစရှိသဖြင့် workflow နဲ့ automation လုပ်ထားလို့ရပါတယ် ပြီးတော့ marketing manager တွေအနေနဲ့ lead generation campaign တွေ run နေစဉ်ရော run ပြီးတဲ့အချိန်မှာရော campaign ရဲ့ performance metric တွေကိုကြည့်ကျင်ကြပါတယ် HubSpot ရဲ့ campaign feature မှာတော့ campaign analytics တွေကြည့်လို့ရတယ် ဒီမှာဆိုရင် performance metric တွေရော marketing assets တွေရောတနေရာတွေကနေကြည့်လို့ရတယ် နောက်တစ်ခုရှိတာက ကို run ထားတဲ့ campaign ရဲ့အောက်မှာ landing page ဘယ်နှခုရှိတာ email ဘယ်နှစောင်ပို့ပြီးတာ form ဘယ်နှခုရှိတာ social post ဘယ်နှခုတင်ပြီးတာအစပြန်ပြီးတော့ကြည့်လို့ရပါတယ် ဒီလောက်ဆို marketing manager တွေအနေနဲ့ lead generation campaign တွေ run တဲ့အခါမှာ HubSpot marketing hub ကိုအသုံးပြုပြီးတော့ run မယ်ဆိုရင် လုပ်ရမယ့် marketing test တွေကိုတနေရာတွေကနေ efficient ဖြစ်ဖြစ်လုပ်နိုင်သလို ကို run ထားတဲ့ campaign ရဲ့ marketing assets တွေ performance metric တွေကိုလည်းတနေရာတွေကနေဘယ်လိုကြည့်လို့ရမလဲဆိုတာကိုနားလည်သွားပြီလို့ညွှန်လင့်ပါတယ် HubSpot marketing hub ကိုစိတ်ဝင်စားတာပဲဖြစ်ဖြစ် marketing manager တွေအနေနဲ့ lead generation campaign တွေ run တဲ့အခါမှာ HubSpot marketing hub ကိုအသုံးပြုပြီးတော့ campaign တွေကို efficient ဖြစ်ဖြစ် run လုပ်ရဆိုရင်တော့ဒီ thesis ကိုအခုပဲဆက်တက်လိုက်ပါဒီ video ကိုအဆုံးထိကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်